တရားမဲ့စီဩဂလ12ရက်တနင်္လာနေ့ကနေရိုရီထိုင်းရုပ်သံသတင်းတွေကိုတင်ဆက်ပေးပါရမယ်။အရင်ဆုံးပျောက်ဆုံးနေတဲ့ပရိုဆိုလူငယ်အုပ်ကိုတလားကြတဲ့အထိပြန်တွေ့တည်ဘူးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပရိုဆိုမျိုးနဲ့နန်းဖဲကျေးရွာနီးပျောက်ဆုံးနေတဲ့လူငယ်အုပ်ကိုအခုချိန်ထိပြန်မတွေ့သေးတာကြောင့်ကူညီရှာဖွေပေးဖို့မိသားစုဝေတွေကပြောပါရယ်။အရင်ဇူလိုင်လ5ရက်နေ့မှာမော်ချီကနေအလုပ်လုပ်ပြီးပြန်လာရေးနန်းဖဲကျေးရွာနီးကလမ်းခွလမှာပျောက်ဆုံးသွားခဲ့တာပါ။အဲ့ဒီအချိန်ကစလို့ဒီကနေ့ချိန်ထိအဆက်အသွယ်တစ်စုံတစ်ရာမရရှိသေးပါဘူး။ပျောက်ဆုံးသွားတဲ့သူတွေကိုပြီးခဲ့တဲ့ဇူလိုင်လ5ရက်နေ့ကနန်းဖဲကျေးရွာနီးမှာနောက်ဆုံးတွေ့ရှိထားတယ်လို့မိသားစုဝေတူဦးကပြောပြပါတယ်။လက်ရှိမှာမိသားစုဝေတွေအပြင်ကျေးရွာဒေသခံတွေနဲ့တော်လိုက်ရင်ပူပေါင်းတပ်ဖွဲ့တွေကလည်းလိုက်လာရှာဖွေနေကြပေမဲ့တစုံတရာတွေ့ရှိတာမျိုးမရှိသေးပါဘူး။ပျောက်ဆုံးနေတဲ့လူအငယ်အုပ်ဟာအသက်19နှစ်အရွယ်ခူပြားရယ်နဲ့ခူးမီရယ်တို့ဖြစ်ကြပြီးပရိုဆိုမြို့နယ်ချီပြားရင်ကျေးရွာထဲမှာနေထိုင်ကြတယ်လို့သိရပါဗျ။စီဆိုင်တိုက်ပွဲတွင်စစ်ကောင်စီလက်အောက်ခံစစ်တုပ်ပန်းသူဦးကို PNN ကဖမ်းမိတယ်ဆိုတဲ့သတင်းကိုဆက်လက်ပြောပြပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့မှာတိုက်ပွဲဆက်လက်ဖြစ်ပွားနေဆဲဖြစ်ပြီးတိုက်ပွဲတွင် PNN ကစစ်ကောင်စီလက်အောက်ခံစစ်တုပ်ပန်းတဦးကိုဖမ်းမိထားတယ်လို့ပြောပါတယ်။ဖမ်းမိတဲ့စစ်တုပ်ပန်းဟာရွှေဘုံမြို့မှာစစ်ကောင်စီရဲ့ပြည်တွင်းစစ်မှုထမ်းတေတန်းကိုတက်ရောက်ပြီးတဲ့နောက်စီဆဲတိုက်ပွဲကိုပို့ဆောင်ခံရတဲ့သူတဦးလည်းဖြစ်ပါတယ်။ဒါအပြင်စီဆိုင်ကိုရောက်ရှိလာတာဟာတလားမပြည့်သေးဘူးလို့ဆိုပါတယ်။ပြီးခဲ့တဲ့ August 10ရက်နေ့မှာစစ်ကောင်စီကစီဆိုင်မြို့အရှိဖက်ချမ်းဖက်ကိုစစ်တောင်းထိုးလာပြီးနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာပါ။တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်သားအလား3လောင်း MA1 တနတ်တလဲနဲ့ drone တစ်စီးကိုလည်းသိမ်းဆီးရမိတယ်လို့ PNN ကပြောပါတယ်။စစ်ကောင်စီဟာစီဆိုင်မြို့နယ်တဲကကျေးရွာတွေမှာပြီးခဲ့တဲ့ August 6ရက်နေ့ကလက်ရှိအချိန်ထိလက်နက်ကြီးပစ်ခတ်တာတွေစစ်တောင်းထိုးလာတာတွေကြောင့်ပြည်သူ3000ကျော်စစ်ဘေးသိမ်းရှောင်ခဲ့ရတယ်လို့သိရပါတယ်။နောက်ထပ်ကြရရိုးရကေလာတော်လိုက်ချင်းတလေးကိုပရိုဆိုရှစ်ဖက်ချက်မှရှိတဲ့ကျေးရွာတရောင်မှာပြုလုပ်ခဲ့တဲ့ဆိုတဲ့သတင်းကိုပြောပြပေးပါမယ်။ပျောက်ွယ်လူနီးပါးဖြစ်နေတဲ့ကြရရိုးရကေလာခေါ်တော်လိုက်ချင်းတလေးကိုဂရီနီပီပရိုဆိုမြို့နယ်ရှစ်ဖက်ချက်ကကျေးရွာတရောင်မှာဒေသခံတွေနဲ့ဆွေးဆောင်တွေကပူးပေါင်းပြုလုပ်ခဲ့ကြပါတယ်။ August 5ရက်နေ့မှာကရားရိုးရကြက်ရိုးထိုးတာကိုပြုတ်လုတ်ခဲ့ပြီးခုနှစ်ရက်နှစ်မှာတောလိုက်တာကိုပြုတ်လုတ်ခဲ့ပေမဲ့တောကောင်မရလာခဲ့ပါဘူးအဲ့ဒီလိုတောကောင်မရလာတာကဂေးလာပြုတ်လုတ်ခြင်းမအောင်မြင်ဘူးလို့ဥဆောင်ပြုတ်လုတ်သူဥတော်ရကပြောပါတယ်ရိုးရတလေးကိုယုံကြည်တက်ဝေသူတွေဟာဂေးလာတောလိုက်ခြင်းမအောင်မြင်ရင်တိုင်းပြည်မအေးချမ်းတာအနာရောဂါကြရောက်တာတွေဖြင့်ဆယ်ရစပါအထွက်နေတာတွေဖြစ်နိုင်တယ်လို့ယုံကြည်ကြပါတယ်ဂေးလာတလေးကိုတောင်ရလေရတွေထုံရစိုက်ပြိုးပြီးတဲ့အချိန်မှာပြုတ်လုလေးရှိတာပါဂေးလာတော်လိုက်ချင်းပြုတ်လုနေတဲ့ရုပ်တွေမှာလဲရွာသားတွေအနေနဲ့တောင်ရလေရလုပ်ငန်းတွေရေခတ်တာတွေစပားထောင်းတာတွေကိုလဲရှောင်ကြည့်ရတယ်လို့ဆိုပါတယ်နောက်ဆုံးအနေနဲ့86နှစ်မြောက်ကီအမျိုးသားအာဇာနည်နေ့ကိုမော်ချီဒေသကီလူငယ်တွေကဂုံပြုကမ်ပိန်းပြုတ်လုခဲ့တဲ့ဆရတ်တင်ကိုတင်ဆက်ပေးပါမယ်ဂရီနီပီမော်ချီဒေတာမှာကီယီလူငယ်တွေကနေဒီကနေ့ August 12ရက်နေ့မှာကြာရောက်တဲ့ကီယီမျိုးသားအာဇာနည်နေ့ကိုဂုဏ်ပြုတဲ့အနေနဲ့ကမ်ပိန်းပြုလုပ်ခဲ့ကြပါတယ်။အရင်နိုင်ငံရေးကောင်စီကကီယီမျိုးသားအာဇာနည်နေ့ကိုကင်းစာပေနဲ့ရည်ချင်းမှုကော်မတီရောဘာသာရေးကျောင်းတွေမှာအကျဉ်းချုပ်ပြုလုပ်လေးရှိကြပါတယ်။ကီယီမျိုးသားရဲ့အထိတ်မှတ်အခမ်းအနားအနေနဲ့ကျင်းပလိုပေမဲ့ပါဝင်မှုအားနည်းနေကြတယ်လို့ကမ်ပိန်းကိုဥဆောင်ပြုလုပ်နေတဲ့ကီယီလူငယ်တဦးကပြောပါရယ်ကော်ဖိုစောဘဦးကြီးချမှတ်ထားတဲ့မူလေးရဖြစ်တဲ့လက်နဲ့ချစကားအလင်းမပြောရကီယီလက်နဲ့ကီယီလက်ထဲတွေရှိရမည်ကီယီကဲကျမကီယီဖန်တီးရမည်ကီယီဘီကိုအတိအမှတ်ပြုခြင်းဖြင့်ပြည့်ပြည့်စုံစေရမည်စတဲ့စာသားတွေကိုကင်ဆောင်ပြီးမော်ချီဒေတာကီယီလူငယ်တွေကနေကမ်ပိန်းပြုလုပ်သွားတာဖြစ်ပါရယ်ကနော်ရီထိုင်းရဲ့ရုပ်သံသတင်းတွေကိုတင်ဆက်ပေးနေတာပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးနဲ့ဂရီနီပီတူပီတာအားလုံးကျန်းမာပျော်ရွှင်ပြီးဘေးကင်းလုံခြုံကြပါစေရှင်ကျွန်မအမော်လေးများပါ